ဘိပညာအသစ်တွေနဲ့အဆက်မပြတ်တိုးတက်နေတဲ့ကမ္ဘာကြီးမှာသတင်းအချက်လက်တွေကိုမှန်မှန်ကန်ကန်နဲ့အမြန်ဆုံးရဖို့လိုအပ်ပါတယ်။ Eleven Media Group ရဲ့အပတ်စဉ်ထုတ်ကြားနယ်များနေ့စဉ်ထုတ်သတင်းစာနဲ့နောက်ဆုံးရရုပ်သံသတင်းတွေကိုတနေရာထဲမှာအကုန်ကြည့်နိုင်တဲ့ Eleven News Mobile Application ကိုစတင်ဖြန့်ချိလိုက်ပါဗျ။ဖြစ်တဲ့ဘိပညာကမ္ဘာကြီးမှာပြည်ရင်းပြည်ပကနောက်ဆုံးရသတင်းတွေကိုအချိန်နဲ့တပြေးညီသိနိုင်လို့ Eleven News Mobile Application ကို Google Play Store ကနေဒီနေ့ပဲ download ရယူလိုက်ပါ11ရုပ်တံကိုကြည့်ရှုအားပေးနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Road to Design ဆိုတဲ့အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီအစီအစဉ်ဟာဆိုလို့ရှိရင်တော့အခုလက်ရှိခင်းနဲ့အညီခေတ်စားနေတဲ့ဝတ်စုံဒီဇိုင်းတွေကိုတင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါရစေ။ဒီနေ့မှာဆိုလို့ရှိရင်ဘယ်ဒီဇိုင်နာကဘယ်တယောက်ဆောင်အတွက်ဝတ်စုံဒီဇိုင်းလှလှလေးတွေကိုဖန်တီးပေးထားတာကိုတင်ဆက်ပေးသွားမယ်ဆိုတာလာပြည့်နဲ့တူတူလိုက်ပါကြည့်ရှုပေးပါအောင်နော်။ကိုရေမင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ပါအရင်ဆုံးညီမတို့ရဲ့ Road to Design ဆိုတဲ့အစီအစဉ်မှာပါဝင်ပေးရတဲ့အကိုကိုကျေးဇူးအများကြီးတင်ရှိပါတယ်ရှင်အကွာလည်းညီမတို့တကူတကအကိုလာမိရတဲ့အကွာရမ်းကျေးဇူးတင်ပါတယ်ညီမဟုတ်ကဲ့ပါဟုတ်ပထမဆုံးအနေနဲ့ပေါ့နော်အကိုဒီတစ်ပတ်ရဲ့အစီအစဉ်မှာအကိုအရင်ဆုံးပြချင်တဲ့ဝတ်စုံဒီဇိုင်းမျိုးရှိရင်ပြပြပါအောင်ကိုဒီတစ်ပတ်မှာတော့အကိုကတော့အဓိကအကိုကိုဂျိန်လေးတွေလုပ်နေရပေါ့နော်ဂျိန်လေးတွေနဲ့ဒီနေ့မှာတော့လုံးဝညီမဆန်ဆန်လေးတွေပဲအကိုကချပြဖို့ရှိပါတယ်နော်အားလေးလုပ်နေပါပေါ့နော်အခုအကိုအဓိကဖန်တီးနေရတော့ဒီမြန်မာပိုးစိမ့်နဲ့ကြာချင်းလေးနေမှာရက်နေတာအကိုအဆက်သက်ပြီးတော့အားလေးတော့အကိုအခုလုပ်နေပါတယ်ဟုတ်ကဲ့ရေနာပစ္စည်းတွေနဲ့ပေါ့နော်ဝတ်စုံဒီဇိုင်းလှလှလေးတွေဖန်တီးပေးထားတယ်လို့သိရပါတယ်ဘယ်နုပညာရှင်တွေအတွက်ဝတ်စုံဒီဇိုင်းတွေဖန်တီးပေးဖြစ်တာလဲပြောပြပေးပါအောင်ရှင်ဇန်နဝါရီနဲ့ဆိုရင်တော့အကယ်ဒမီပွဲတက်တော့ e-shop ဝတ်စုံကိုဖန်တီးဖြစ်တာပေါ့နော်အဲဆိုရင်တော့ကာလာပေါက်သေးက3,900ကျော်လောက်ရှိတာပေါ့အော်အွန်တမာရီယာပဲဆိုစပွန်ဆာပေးတယ်သူတို့ရွှေချောင်းတွေရွှေလုံးတွေအကောင်လုံးစီကွန့်အကောင်လုံးရွှေတွေနဲ့လုပ်လိုက်တာပေါ့ဟုတ်ပြီပြီမှာအိမ်တစ်ထည်လုံးမှာထိုးလိုက်တယ်တမင်းဒီမှာလုံကြီးဒီမှာထိုးတယ်နောက်လိုက်ဖက်တဲ့ပတ်စံအိမ်လေးလည်းလုပ်တယ်ပေါ့နော်ဥပညာရှင်ထဲမှာဆိုရင်တော့အကိုရွှေအိမ်ကြီးကိုစပြောဖန်တီးဖြစ်တာတွေ e-shop ပေါ့e-shop တွေစဖန်တီးဖြစ်ပါတယ်ဒီဇိုင်းလေးတွေကသူနဲ့ live ဖန်ဘယ်လိုမျိုးစဉ်းစားဖြစ်ခဲ့လဲဇိုင်းလေးတွေကျတော့ academy ဘွားဆိုတော့တမီးရဲ့ဟိုတင်းတင်းနဲ့ဝင်နေရဆိုတော့မနေ့ကမဝေဖူးသေးတဲ့အကြောင်းပဲကိုရာစဉ်းစားတာပေါ့နော်သူ့ရဲ့အသားရေသူ့ရဲ့ကိုလုံးကဘာပြောမြန်မာကိုလုံးဆိုတော့ညီမဆန်းဆန်းရောင်းလဲဖြစ်ရမယ်ပေါ့နော်ဘယ်လိုမျိုးလေးနဲ့အကိုလုံးဖြစ်ပါတယ်အာဟုတ်ကဲ့ပါတခြားဖဲအလူပညာရှင်တွေတော့ကဖန်တီးပြပြတည်တယ်ပေါ့ပညာရှင်တွေဆိုအခုကိုရှိမှအရင်လုပ်နေရတော့ဒီရှင်မွေလေးတို့မင်္ဂလာဆောင်တော့ဟိုတဲ့ဂျိတ်တွေပေါ့နော်အဲဂျိတ်တွေလက်မှတ်ထိုးရအောင်ဂျိတ်တွေလည်းပေါ့အရန်အခုချိန်မှာအခုဟိုအရန်ဘယ်လို order ရတာပေါ့နော်အခုဆိုတော့ကျွန်တော်ဟိုဆုံးကျွေးတဲ့နေရာဟိုဆုံးဂျိတ်ကြီးတွေဆိုဂျိတ်ကြီးတွေဆိုရင်အရင်တော့ဆိုရင်လူတွေတော်တော်များများကြောက်ကြတာပေါ့ရှင်ဝင်လို့တဲ့မှာအခုဂျိတ်ကြီးတွေပြန်ပြီးတော့လူငယ်တွေကအရန်ဝင်လာတာပေါ့ပိန်နေဆိုရင်ရင်တော့ဂျိတ်ကြီးမဟုတ်ရင်အခုဆိုရင်လူငယ်လေးတွေဂျိတ်ကြီးတွေဝင်လာအခုချိန်မှာတော့အဲ့ဂျိတ်ကြီးတွေလည်းအရန်ရောင်းရတယ်နောက်ဂျိတ်အဖြူပေါ်မှာအဖြူပေါ့အဲ့ရှင်မတို့ဆိုအခုကအရန်ခတ်ပါတယ်ရက်ထားတာအဖြူကံပေါ်မှာပဲပင်စားကိုအဖြူပေါ်မှာအဖြူဆိုတော့အရန်ခတ်ခဲ့ရပါတော့အဲ့ဒါလေးကိုလည်းရက်ထားအဲ့ဒါလေးလည်းအခုချိန်မှာအခုအဝယ်များပါတယ်အော်ဒါမှရတာပါနော်အော်ဒါလေးများပါတယ်ဟုတ်တခြားပေါ့နော်တခြားဘူးတွေတက်မှတ်မှတ်ရရဝတ်စုံလှလှလေးတွေဖန်တီးပေးပြလေပြပြပေးပါအောင်ရှင်ပရိုဖက်ဆာကမင်္ဂလာပွဲမှာကိုစိန်တပတ်ကိုနှစ်ခါဖန်တီးဘူးရပေါ့နော်ဖန်တီးဘူးတယ်နောက်ပြီးကျတော့ကာရနာစီချဲထားတဲ့အကိုပွားလေးလည်းဖန်တီးဘူးတယ်နောက်တော်တော်များများအကိုလုတ်ဖြစ်ပါတယ်နောက်အခုနောက်ဆုံးဆိုရင်ဒီပလက်တီနမ်သရိုသမီးထိုင်မသိန်းလေးပေါ့အဲ့ဒါတော့အကိုရန်အကိုတော့ပထမဆုံးလုတ်ထားပလက်တီနမ်ထိုင်မသိန်းလေးတော့ဒီလာတွင်မှာပဲအကိုဖန်တီးထားပါတယ်ဟုတ်တော့တမောအဖြစ်ဆိုရင်ရောဘယ်လောက်ထိအကိုဖန်တီးပေးဖြစ်ထားလဲဟုတ်ဘူးအားမဆိုအကိုဖန်တီးတဲ့ထဲမှာတော့သိန်းပေါင်း 4,000 ကျော်အဲ့လောက်ကတော့အများဆုံးပါပဲဖန်တီးထားအောင်နော်ဒီလိုဖန်တီးပေးဖြစ်တဲ့အခါမှာပေါ့နော်သူတို့နဲ့ live ဖန်အောင်ဆိုပြီးဘယ်လိုမျိုးစဉ်းစားပြီးတော့ဖန်တီးပေးဖြစ်တာလဲကိုသူတို့ကလည်းသူတို့လုပ်တဲ့ပွဲတွေမှာပေါ့နော်ယရနာနဲ့လုံးမယ်ဆိုရင်အရင်ဦးဆုံးကအကိုပဲတတိယညင်ကြတာများတယ်ပေါ့နော်အဲ့ဒါအကိုကလည်းဖန်တီးဖြစ်တဲ့ဟိုသူကဘာနဲ့လုံးမလဲအခုဆိုလဲအကိုနောက်ထပ်ယန္တနာနဲ့ဖန်တီးဖို့အိမ်ခုနှစ်ထည်လောက်ရှိပါတယ်ဒီသူတို့မှမနေသွားသလားတွေပွဲယူဖို့အတွက်ကိုအကိုကဖန်တီးနေပါတယ်အဲ့ဖန်တီးတဲ့နေရာမှာလည်းကြောက်တံပရမများတွေပရမများတွေလည်းပါတယ်များတွေလည်းပါတယ်အဲ့ဒါတွေတော့အများကြီးပဲအခုကူလုံးနေရပေါ့နော်အဲ့ဒါတွေပါတယ်လို့သဘာဝတကယ်ကြာလေးတွေနဲ့ကြာကြီးလေးနဲ့ရက်လောက်ထားတဲ့ဒီဇိုင်းလေးလည်းအကိုဖန်တီးနေပါတယ်အော်နောက်တစ်ခုအနေနဲ့ပေါ့နော်ဒီ2019မှာဒီလူငယ်တွေကြားခေစားတဲ့ဝတ်စုံဒီဇိုင်းမျိုးအောင်ဘယ်လိုမျိုးဖြစ်မလဲအကိုရဲ့အမြင်လေးကိုလည်းပြပြပေးပါအောင်ရှင်ဟိုလူငယ်တွေကအယောင်နင်းနူလေးလေးနဲ့ပေါ့နော်ဆက်ဆက်ကောင်းတယ်မြန်မာဝတ်စုံလေးဆိုလည်းမြန်မာဝတ်စုံမကြဒါပေမဲ့ဂျိတ်ကူတော့ဒီနှစ်ပိုင်းမှာ fashion လေးနဲ့လူတွေဦးစားပေးပြီးဝတ်လာတော့ကိုမြင်တာပေါ့နော်တော်တော်များများလည်းကိုဂျိတ်တွေလည်းဝတ်ကြတာလည်းတွေ့ရတယ်နောက်တော့လုံးဝလုံးလုံးချုံချုံလေးနဲ့အဲ့လိုမျိုးဝတ်လာတယ်လို့အကိုမြင်ပါတယ်ဝတ်စုံဒီဇိုင်းလှလှလေးအများကြီးဖန်တီးထားရရမှာပေါ့နော်အကိုပို့ပြီးတော့အားတာတဲ့ဖန်တီးမှုကဘယ်လိုမျိုးဖြစ်မလဲအကိုကိုကပေးအောင်အားတာလည်းမြန်မာအကိုကမြန်မာဝတ်စုံမယ်အော်ရောဝတ်စုံကမြန်မာကားချားကိုအဓိက
ထင်ပေါ်စီမှာဝတ်စုံပါမယ်ဟိုအဓိကအကွာမန္တလေးရဖြစ်တဲ့အတွက်ရွှေကြည်ထိုးလေးအခုဆိုအခုဒီနေ့ဘွဲဝတ်စုံနေတော်တော်များများပေါ်တဲ့တော်တော်များများအခုရွှေကြည်ထိုးနဲ့ဒီကြောက်တမ်းလည်းများနဲ့ဟိုမစ်စ်လုပ်ပြီးတော့ဖန်တီးရယ်ဖန်တီးရယ်ညမှာကာလာကတော့ဒီခက်ဆန်းနေနိုင်ငံတကာကာလာကိုတုံးထားတယ်ဒါပေမဲ့ဟမ်မိတ်ကတော့ကိုယ့်ရဲ့မြန်မာအထင်ကြီးရမြန်မာကားချောက်ပေါ်စီမဲ့ဒီမန္တလေးရွှေကြည်ထိုးလေးနဲ့အခုဖန်တီးရယ်ဘာပဲပြောပြောကိုဝတ်စုံတော်ကိုဖန်တီးခိုင်းမယ်ဆိုရင်အကွာမြန်မာဟိုပဲအရင်ဆုံးนี่พี่เราမြန်မာကနုတ်တွေကိုအခြေခံနဲ့ create လုပ်ဖန်တီးတယ်အဲ့ဒါတွေဖန်တီးပြတာများပါတယ်ပြီးတော့ဒီဇိုင်နာတယောက်အနေနဲ့အကိုရဲ့ခံယူချက်လေးကိုလည်းပြောပြပေးပါအောင်ရှင်ဒီဇိုင်နာတယောက်ရဲ့ခံယူချက်ကတော့အများအပ်ဒိတ်ဖြစ်နေရမှာပေါ့နော်စေနာတရားရှိရမယ်ဟိုဒီဘုဆောင်လုံးဆောင်ဖန်တီးလိုက်တယ်ဆိုဒီလောက်ရမှဘယ်လိုလုပ်ပြင်မယ်ဆိုမရှိဘူးပေါ့နော်အကိုတို့ဆိုရင်ဈေးရတော့ဈေးပေါ့ဒါပေမဲ့စေနာပေါ့နော်ဒီကရရင်လှခြင်းနဲ့ကိုလုပ်တဲ့ဘုဆောင်လုံးတစ်စုံကတန်ဖိုးနည်းပေမဲ့လည်းလှမယ်ဆိုအများကြီးဖန်တီးလို့ရပါတယ်အဓိကတော့စိတ်စေနာလို့ပဲအကွာကျမအားဟုတ်ကဲ့ပါခံကြလေးကောင်းပါတယ်။အော်နောက်ထပ်ဖြည့်စွက်ပြောစရာများရှိရင်လည်းပြောပြပါအောင်ရှင်။ဒီနေ့မှာမလုပ်စရာတွေအများကြီးရှိပါတယ်။အခုဟိုတင်တဲ့ကြောင်းလည်းဖွင့်ထားတယ်။ပြီးတော့နောက်ကျွန်တော်အခုရဲ့ပိုးရကန်တိုက်ကန်နေပြီးတော့ပိုးထည့်ဇိုင်ဖွင့်မှုရှိရယ်။နောက် ready to wear ဖွင့်မှုရှိရယ်ပေါ့နော်။အဲ့ဒါအခုရဲ့ event set တွေကိုဒီနေ့ထပ်မှာပဲအခုအကောင့်တက်ဖို့ပဲပေါ့နော်။နောက်ပြီးကြတော့ခါကျတော့ဂျိတ်တွေအခုကိုရကန်နဲ့ထွက်တဲ့ဂျိတ်တွေအတွက်ပိုးဒီဇိုင်တွေဖွင့်မှုအားလုံးနေပါလေ။အားဟုတ်ကဲ့ပါ။အခုလိုဖြည့်ချပေးရဲ့အကိုညီမတို့ရဲ့ road to design ဆိုတဲ့အစီအစဉ်ကနေအထူးပင်ကျေးဇူးတင်ပါတယ်ရှင်။အကွာလည်းအခုလိုတကူတကလာမေးတဲ့ညီမတို့တစ်ဖက်သားလုံးအကွာရင်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။ပရိသတ်များရှင်အခုတင်ဆက်ပေးခဲ့ရတော့ဒီဇိုင်နာကိုမျိုးမင်းဆိုရဲ့ဥဆောင်ဒီဇိုင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဒီဇိုင်နာကိုမျိုးမင်းဆိုဟာဆိုလို့ရှိရင်တော့တန်မိုးကြီးလာတဲ့ရန်နာပစ္စည်းတွေနဲ့ဥဆောင်ဒီဇိုင်းထလှလေးတွေဖန်တီးပေးခဲ့တယ်လို့နုပညာရှင်တွေဖြစ်တဲ့တရုတ်ဆောင်ရှင်မွန်ရည်တို့ဇနီးမောင်နှံနဲ့တရုတ်ဆောင်အီချော့ဘိုအတွက်ဥဆောင်ဒီဇိုင်းထလှလေးတွေကိုဖန်တီးပေးထားတာပရိသတ်တွေတွေ့မြင်ခဲ့ရပဲဖြစ်ပါတယ်။နောက်လာမယ့်ရောဒူဒီဇိုင်းဆိုတဲ့အစီအစဉ်မှာလည်းဘယ်ဒီဇိုင်နာကဘယ်တရုတ်ဆောင်အတွက်ဥဆောင်ဒီဇိုင်းတွေဖန်တီးပေးထားတာကိုတင်ဆက်ပေးသွားမလဲဆိုတာစောင့်မျှော်ကြည့်ရှုပေးပါအောင်လို့ပြောကြရင်လည်းဒီအစီအစဉ်ကနေနှုတ်ဆက်လိုက်ပါရစေ။ကြည့်ရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေရှင်။